အလုံးတော်လေးစပါကျွန်တော်ရခိုင်အစီအစဉ်ကနေကြိုဆိုပါရစေဒီအစီအစဉ်ကိုနရိစရာတောင်းထာနာကနေတောင်းဆက်ပေးနေစပါရခိုင်မှာအယုံကလေရဲစိတ်မိတီရာရှိခါရီကြီးရော်ဒီစာမုံတိုက်တိုက်ခဲ့ပြီလို့လီလာနေပေါ့တာလာရဲ့အချိန်အထိလေရဲစိတ်မိပြေလို့မရတဲ့လို့ဆိုပါရစေရခိုင်မှာစိုက်ကောင်စီကလန်အရီယာတီတိုးရှိတဲ့မဲ့နေရတဲ့ဒေါကရာမျိုးနေတချို့ကနေအိမ်အများပရစာဖိရှားပြီးဖို့ဖိအားပေးခံနေကြရပါတယ်ကျီရော်ခါရလာအတုံပရူနီရီမောင်ဦးပစွဲဖေလက်စာဆူဆူဝဝပြည့်စင်နေလို့တေတာခန်တီစူပေါမနာကိုထူကိုထားပရူပရနေကြရပြီဆိုရီတတော်တီအပရန်တခါစိတ်ဝင်စားဖို့ကောင်းရရခိုင်တတော်တီကိုအကျွင်အိမရခိုင်ကတောင်းဆဲပီလာဖို့ဖိုက်ပါရီရခိုင်မှာအယုံကလေရဲစိတ်မိတီရာရှိခါရီကျီရော်ဒီစာမွန်တိုက်တိုက်ခဲ့ပြီလို့လီလာနေပေါ့တာလာရီအချိန်အထိလေရဲစိတ်မိပြေလို့မရတဲ့လို့ဆိုပါရီမူခါမုန်တိုက်တိုက်ခဲမုန်ကောင်ကြောက်တော့ပုံနာကျွင်းရတိတော်မရာဦးမောဗရာမရီဘုံပောက်တော့ဘူးတိတော်နဲ့မောင်တော်စာရီမူနီတီမှာရှဲဆိုင်မိတိုက်တီနဲ့နီယာဆောင်းုံတီပိုလီပြစီခါရပါရီအခုဆိုကေလီလာကပြေဆိုကေလီတော့တချိုးတော်တီမှာရှဲဆိုင်မိပြန်လုံမရာခဲ့တီတို့ဒေတာခဲ့တီကပြောခဲ့ပါရီလာရှိမရူထမှာရှဲဆိုင်မိတီပြေရာနီပြေဖရိုက်ကေလီတော့အယွန်ကရှဲဆိုင်မိရာခါရီကြီရော်တီမှာအခုရှိတီရှဲဆိုင်မိမရာတီရဲ့တော်နဲ့ရှဲဆိုင်နဲ့လီပဲလုကင်ရာရီလုံခဲ့တီအခါခိဖရိုက်နေကြရာရီလို့သိရပါရီကျေးဇူးမင်းမရပါတိလာလုံးလာရဲအပိကေဇာရှင်အားဟုတ်စော်လေးတူမတခုအတိကျလည်းမရှိပါလဲလူတော့တိုင်တီးပိုင်မှုတော့ပရဆောင်းပါဟောဗျာအင်ဒွန်လိုက်ဒီဝါလိုက်ဒီတော့တခုလေးဆိုင်စော်တော့မရှိပါတိအခါခေးတိတာအများကြီးပါဗျာမှတ်ရဲကျွန်တော်တို့ကရှေ့စိတ်နှက်ခါကြားကြီးအချိန်ကုန်လေးတာတာရဲမှုလုံးကြီးချက်လေးတာတာပါရဲအခုကလုံးငယ်ပိုက်ဆက်ဆိုလေးအများကြီးထိခိုက်ပါလဲမင်းဇာတိဝေရဲမင်းဇာတိနဲ့နှိုးရဲရှားပရိုးရဲ့ပိုက်မှာဆိုလေးကျွန်တော်တို့ထောင်းတိဝေရဲမတူတိခါရဲပိုက်တိရှိပါလဲရှေဆိုင်မိမရှိသီလို့ဖုံအာဖေမလုံးအစားရှိစိုးရိုးကိုဖိတာ15,500လောက်အထိပြပြီးအာဖေနေကြရရလူလေးပြောခဲ့ပါရီလာရှိအချိန်ထိရှေဆိုင်မိမရာတိရဲတော်နဲ့ထမောဟောရှာပရီနဲ့ကြောက်သားကြောက်သူဒီစာဖဲစော်မှာအခါခိဖိုက်နေကြရရလူလေးဒီသားခေဒီကပြောခဲ့ပါရီဘယ်လဲဆက်မိမရာတိကူရှေဆိုင်မိနာဘူကထမချမ်းနေပါတော့ဘယ်လာကဘာထန်တီဝေရပါလဲထန်တီစီတီလို့ဒါကြင်ရပါမင်းယာမိမရကြီးကဆောင်းမပြပါမင်းခါတိတိပါမင်းမိကအရင်ထူလို့ရှင်ပါတော့ကိုရခိုင်ကမုန်တိုက်တော်ကြီးရောဒီကိုစတောင်ပါလာတော့မှရှယ်ဆိုင်မီရာနိုင်အောင်ပရီနီရှယ်ဆိုင်ဌာနကဆောင်းရောနေရလို့လေကြောက်တော်မို့နေရှယ်ဆိုင်အင်ဂျင်နီယာယုံကတာဝန်ရှိရလူတယောက်ကပရော်ပါရီဘရီကာရီမီလာစီလီရန်နင်းကတိုက်ခဲခါရီဆိုင်ကလုန်းမူခါမုန်တိုက်အပရီမှာပုံမဲရှယ်ဆိုင်တရားဖရင်ဖူးပြနိုင်ပေါ်တော့ပရီမာဖာကနေရှယ်ဆိုင်ကျွန်းကျော်ဝင်ထဲငါရာကျော်နေရခိုင်ကဝင်ထဲ1,000ကျော်ကဘူပရော့ဆောင်ရောခခဲ့တယ်လို့သိရပါရီအခုပိုင်ဆောင်ရောဘရီနောက်2လလောက်အကရာမှာစိုက်တွေမလို့အပါအဝန်မုန်တိုက်သွန်ခါရီမရူးစီမရူးစလုံးကမရူထာရီကော်ဒီနဲ့အနေနာကကြည့်ရော်တချို့ကိုရှယ်ဆိုင်မီဖရင်ဖူးပြနိုင်ခါခဲ့လေတော့ဂျန်ရီကြည့်ရော်ဒီကတော့ခါအခုချိန်ထိရှယ်ဆိုင်မီမရာတီလို့သိရပါရီရခိုင်မှာစိုက်ကောင်စီကလန်အရီယာတီတိုးရှိတဲ့မဲ့နေရတဲ့ဒေါကရာမျိုးနေတချို့ကနေအိမ်အများပရစာဖိရှားပြီးဖို့ဖိအားပေးခံနေကြရပါတယ်။ရခိုင်ပြည်နယ်အမ်ရိုးနေကအန်တက်တောင်ကလန်မှာနေရတချို့ကနေအိမ်တီအနေနဲ့တဲမဲထားရလန်အရီယာပေတရာငှစေကိုကျူးကျော်ဖို့ဆိုလို့ရှိခါကဥပဒေအရအရေးယူလာဖို့ဖိုက်တယ်လို့လန်ဦးစီးဌာနကတတိပီဆိုင်ဘုတ်တီကိုဩဂတ်လဒုတိယဘက်လောက်ကထဲလို့စိုက်ထုတ်လိုက်တယ်လို့သိရပါတယ်။ယောနေရာတချို့မှာပရိခရေရဲပိုင်ကစာပနာအကူပိုင်တတိပီဆိုင်ပုတ်တီစိုက်ထုခါဆော့ဖရိုက်တေလိုဒေတာခဲတီကပြောပါရီလက်ရှိမှာတတိပီဆိုင်ပုတ်တီကိုတက်တောင်မရောအမဲနေရက်ကွဲအပါအဝန်နေရာတချို့မှာစိုက်ထုထားဆော့ဖရိုက်ပါရီအန်တက်တောင်ကလန်တချောင်းမှာကြီရော်ပေါင်းအနည်းဆုံးရှဲရွာလောက်ရှိပြီးကေယောကြီရော်ဒီကတော့ခါငရုတ်တောင်စိန်ပိုက်မွယ်လာနွမ်ကျော်တိုင်းမော်စခန်းမော်ဂေလောင်းစားရီကြီရော်ဒီဖရိုက်ခဲ့ပါရီယောရော်ဒီကနေအိမ်ဒီကိုလက်အရီယာတစ်ဖက်ခနေစင်းငါးပေနှစ်ဖက်ပေါင်းပီတရာငါးစီကနေလွယ်မရအောင်ဖိရှားပေးရဖို့လို့အမ်ရိုးနေလန်ဦးစီးဌာနအရာရှိတဲဖရိုအောင်ကပရိခရီဇူလိုင်လအစောပိုင်းကစာပနာစာထုံးညွယ်ကခဆောင်ဖိုက်တယ်လို့သိရပါရီယောနောက်ပိုင်းအခုတစ်ဖက်တတိပီဆိုင်ပုတ်တီထဲလို့စိုက်ထူလာစားလေးဖိုက်ပါရီလန်ဦးစီးဌာနအိညွယ်ကရှဲအရာယောကြီးရော်ဒီမှာရှိရလန်ဘေးတစ်ဖက်တစ်ချက်ကနေအိမ်ဒီအားလုံးကိုဖိရှားပေးရဖို့အခရင်နေဖိုင်းနေပေးကေအမ်ရိုးရက်ကွက်၃ခုကအစားအုံဒီကိုလေးဖိရှားပေးရဖို့ဖိုက်တယ်လို့ဒေတာခန်ဒီကပြောခဲ့ပါရီတန်ရီမရိုနဲ့ဂွာမရိုဂရာကကလန်တချောင်းမှာတိဆောက်ထားရလဲနေနေမိန်နဲ့မလွဲကောင်းရဆိုင်ခဲအစားအုံဒီအလုံးကိုလေးဇူလိုင်လ10ရက်နေ့နောက်ဆုံးထားပနာဖိရှားပေးဖို့ဇွဲလ20ခန်းရက်နေ့ကဂွာမရိုနေလဲဦးစီးဌာနကညွှန်ကြားခါပါသိရရခိုင်ပြည်နယ်အတွင်းစိုက်ကောင်စီကအကူပိုင်လဲအေရီယာတူရှိတဲမဲ့နေရတော့ကောင်ရုန်းနေတချို့မှာနေအိမ်အများအပြားဖိရှားပေးရနိုင်ပြီးကလူအများအပြားအိုမေအိမ်မေဖရရနိုင်ရအခရေနေကိုရောက်ရှိနိုင်ရလို့ဒေတာခန်ဒီကပြောခဲ့ပါရီဒ
ตัวรู้อากาศยังอาศัยไปเลยที่พีซีดีซ่าราคาปองลีบรอนที่กูจาราคาเรลูปรีนีกังสิกาปรบารีตัวรู้ในงานอากาศอาทิตย์กูเลือดอันทารีอากาศยังอันนี้มันรู้เอ็ดดี้ส่วนไปพีซีอาศัยไปดีซ่าความรู้นี้อาทิตย์กับปองลีบรอนกูจาราคาเรลูที่ยาบารีริคาริออเกสลานาเซเดเรนีเงียตะขาเชิงลาวกาความรู้นี้อันเอาเพื่อคราวซีคราวกิโลเมตรอกว่าปองลีบรอนีแมวจวนตองเพื่อตราลีกิโลเมตรเว้นจังปองลีบรอนมาจาราคาเรลูปรีนีกองซีกางตะทองทบเรนทาวารียองสวยไปพีซีอาศัยไปดีกราวราคาปองลีบรองารีนีตะดวาดีพีซีส่งชูนายรีอปรออล้วนเอ็นรีมนารีไพรซินไพรดีลูความรู้แข่งเดียวกับปรบารียองอปรอตรงในเงาอากาศยิงาสวยไปพีซีดีจาราพวกเกย์ซานเนปเตลูสายกองซีกาติดตาแข่งดีโกครูตองบนาอติปีกริญญาสามยูดีเลมชีรีอตอกราวปองลีบรองมารีลงเงาโลกายนิงเกติลูทีเอเนเนเอ็นรีชินายรีลูเลราคางาลูมูรีลูชานีรีลูทีกาตองเตปรสุเกบารีริคาร์เรน2022ခုနှစ်အတွင်းဖေဖော်ဝါရီလ20ခရဝဲနေ့မက်ရှ်လာ2ရက်နေ့ဧပြီလ9ရက်နေ့နဲ့စီတုံရက်နေ့ဒီကလေးရခိုင်ပွန်လီဘရွန်ထီကိုတရုတ်နိုင်ငံ၏အာကာသယင်ကနေမလိုအပ်တဲ့ဆွဲပိုက်ပစ္စည်းတီကြာရောက်ခပါသိင်ရီရာမောင်မရရီဒိုင်ဆောင်မွန်ဂရောင်းကမ်ဘာပရိုဂျာမူတီဖရိုက်ဘော်နေပြီကမောင်ဘရမနေအင်ဒီမြို့ပါလာပစောက်ကိုဒေတာခန်ဒီကစိုးရိမ်နေခဲ့ပါရီမောင်ဘရမျိုးနေမှာရာမောင်မရရီဒိုင်ဆောင်မွန်ဂရောင်းကမ်ဘာပရိုဂျာမူတီဖရိုက်ဘော်နေရီအတော်လူနေအင်ဒီမျောပါလောက်ပုစောက်ကိုစူရီမူတီရှိနေခဲ့တယ်လို့ရာမောင်အမေရိကန်ဘေးမှာနေထိုင်ခဲ့တဲ့နေအိပ်ပိုင်ရှော်ဒီကပြောဆိုခဲ့ပါရီမွန်ဘရမရမှာအော်ဂက်စလာပထမဘက်ကမိုးကောင်းကောင်းရောတန်ခါရီအတော်ကရီကရီဘရီတဘဲလောက်အကရာမှာမွန်ဘာဂီရက်ကွက်ကအမေရိကန်ဘော်ဒီဆောင်ရာမောင်မရရီဒိတ်ဆာရီအတော်ကပရိုဂျာလဟာဆောက်ဖိုက်ပါရီအကူပိုင်အမေရိကန်ဘော်ပရိုဂျာနေလို့အမေရိကန်အနေနာကလူနေအင်ဒီမှာအန်ဒရီကြောက်ရောက်နိုင်ပြီကခရီးပောင်ဖို့အတော်လေးအခဲခဲဖိုင်းနေကြရတယ်လို့ပြောခဲ့ပါရီလက်ရှိမှာကမ်ဘာပရိုဂျာမွန်ကောင်တည်တဆောင်မရိတ်ထဲမှာမျောပါလာရပိုင်းကမ်ဘာထဲလိုပရိုဂျာလာလို့ရှိခကေနောက်ထပ်လူနေအင်ဒီပါလာနိုင်ခရရှိရလို့လေးသိရပါရယ်။ယောင်အပရောမွန်ဘရမ်ရူအီအရှိတောင်ဖဲမောဘာဂီရက်ကွက်ကဖောင်တော်နေကမ်ဖက်ကိုရာရီဆောက်ထားရဆဲခန်တန်ထားသည်စာလေးပရိုဂျာလို့ပျက်စီလာရလို့သိရပါရယ်။မွန်ဘရမ်ရူမှာမောဘာဂီရက်ကွက်တောင်မကမွန်ဘရာရှောင်းဝါပရီဒေါ်လာရက်ကွက်ပရီဒေါ်အီရက်ကွက်ရွှေပရီဆိုရက်ကွက်စားရီရက်ကွက်တီမာလေးကမ်ဘာပရိုဂျာနေရလို့သိရပါရယ်။မွန်ဘရမ်ရူမှာနှိုင်းစင်မိုရာတီရောက်လို့ရှိခကေကမ်ဘောပရိုဂျာဘရီကလူနီအင်ဒီမရိတ်ထေကိုမြို့ပါလောက်စာရှိနေကလေးလက်ရှိအရှင်အထိယော့ကမ်ဘောပရိုဂျာမုံကိုတာဝန်ရှိရအစိုးရအဖွဲ့တီအနေနဲ့ကာကွယ်တောက်စင်မှုတီလုံဆောင်စာတီမရှိသင့်လို့လေရုခေတီကပြောဆိုခဲ့ပါရီနေဇမ်ရူတော်ဖရိုက်တေမောင်တော်မရူမှာကုံစီနူတီအပရောင်တောင်ငါစီနူတီပါအစားမတင်မြွန်တဲနေရလို့ရုခေတီကပြောပါရီစိုက်တဲ့အာနာသိမ့်ပြီးပြီနောက်ရခိုင်ပြည်နယ်နေဇမ်ရိုတခုဖရိုက်တေမောင်တော်မရိုမှာတခရမရိုတီကတဲ့ကုံစီနူတီအပရောင်တောင်ငါပစွန်စီနူတီပါအစားမတင်မြွန်တဲနေရလို့ရုခေတီကပြောဆိုခဲ့ပါရီမောင်တော်မရိုမှာဆန်တဲ့အခရခန်စောက်တောက်ကုံတီရီထွဲငါပစွန်တီစော်လေးစီနူတီမြွန်တဲနေပြီကေမိုခါမုံတိုင်းအလွယ်မှာငါပစွန်စီနူတီစော်လေးအစားမတင်ထိုးတဲလာရီလို့ဒေသခံတီကနရင်းစရာတနော်ဌာနကိုပြောပါရီအခုဩဂတ်လအတော့မောင်တော်မရိုမှာစီဂရီမှာငါတလောက်တပိတ္တာတကောင်ကိုကျက်သသိန်းလောက်အထီရောက်နေခဲ့တယ်လို့လေးသိရပါရယ်။ယောင်အပရောကြောပစွန်တပိတ္တာကိုအယောင်နှိတ်ကခရောက်ထောင်နဲ့ခရောက်ထောင်ငါရာကရှိခရာကနေလက်ရှိမှာတော့ခါတသောင်းခရောက်ထောင်နဲ့နှစ်သောင်းအကရာအထီပြည်ဝင်နေရတယ်လို့လေးဒေသခံတွေကပြောခဲ့ပါရယ်။ယောင်မောင်တော်မလို့မဇီဂရီမှာအမေသားနဲ့စိတ်သားတပိတ္တာကိုကျက်နှစ်သောင်းလေးထောင်အင်္ဂရဲတပိတ္တာကျော်တကောင်ကိုအနည်းဆုံးကျက်ငါသောင်းမွေးမူရဲကဲတပိတ္တာကျော်တကောင်ကိုအနည်းဆုံးနှစ်သောင်းတစ်ထောင်ကျဲရှိပြီးကေယောင်စီနုံတီစာမောခါမုံတိုင်းအလွယ်မှာမွန်တဲလောက်စာဖရိုက်တေလို့သိရပါရယ်ဆန်တီကတော့ခပေါ်ဆဲမွေးတအိတ်ကိုတသိန်း1000ကျဲစီတလီတာကိုခနိုင်ထောင်း900ကျဲကရက်သွန်နီတပိတ်တာကို4000ကျဲငရုတ်တိခောက်တပိတ်တာကိုကျဲ2000ခွေပြည့်ဝနေရပြီကေဒီစီနုံတီစာအယောင်စီနုံတီထဲမွန်တဲလောက်စာဖရိုက်တေလို့လေမောင်တော်မျိုးခင်အမျိုးသမီးတယောက်ကပြောပါရယ်အခုပိုင်ကိုစီနုံတီအစားမတင်မွန်တဲနေရတော့ ground ဒေတာအတွန်းလဲလုံးလဲစဒေတာခန်တီအနေနဲ့ဘဝရဲတီရဲအခဲခဲဖိုက်လာနေရလို့လေဒေတာခန်တီကပြောခဲ့ပါရယ်ကြည်ရောခရော်လာအတုံးပြုနေရင်မရဦးပစွဲဖေးလန့်စာဆူဆူဝဝပြည့်စင်နေလို့ဒေတာခန်ဒီစူပေါမနာကိုတူကူထားပူပော်နေရရလို့ဆိုပါရယ်မရဦးမျိုးနဲ့ပစွဲဖေးရောကိုစားသွေထားရလန့်စောလာလာဖို့အဆွန်မပြေရတီပြာစီနေရတော့တင်ကြည်ရောတာတီကဂျေသိန်းငါစီမာတီထေဝံပြီကိုတူကူထားပူပော်နေကြရရလို့ရောတာတီကပြောပါရယ်အဖရီနမိုင်လောက်ရှိရကြခွန်လဲဖရိုက်ပြီကအခုနိုင်မူရာတီမှာရှိုင်းခေါ်တီဖရိုက်ပေါ်လာပနာလာလာဘူအဆွန်ပရီဖိုင်းနီရတော်နဲ့ပရဲလူပူပေါ်နေကြရဆော်ဖိုက်တီလိုရောသားတီကပြောခဲ့ပါရီ။အော်ဟုတ်ပါလမ်းအစီကကြက်မှမှန်ရှိပါရဲ့။အဲလမ်းကကြက်ရရသူတို့ပဇန်ဖေးကြရကနေဒီကရနာဦးကိုမြေကြီးထည့်ထားလာမှာကြီးလား။
เอากว่าแต่เป็นเรื่องส่วนในทางนี้พี่จะไม่ว่าในพี่กูถูกกระบายนะพี่อุชงบีลงในเรื่องว่าเช่นเงินนี่ก็ภาษาเราข้างจะไปก็เอาข้างจะการนี้พี่จะไม่ว่าในพี่ยาเราที่ลงโลกโลกพี่ชอบแบบไหนนะจะเนื้ออกุศลความเกลียดพวกมึงโลกแต่พวกเราตัวพี่นี่ไปย้อนเลยสอปัจจุบันพี่จิโร่บ่าวแต่พากันก็งอคอมังกราซีนักเก็บปัญญุเนอะราติมาซาริจิโร่ดีกามราอุมรู้ก็เช่นตัวต่อมาเลลี่กูกูล่าเราในรีเลนต์กูไพบารีลาชิมาหน้าไม่เราชิรีเลนอีต้องบงตะบงเราสอปรูปรอบรีซีบริงเนียไพเดย์รูเลติยาบารีเล่ในเช้ามาชิรีชันคอดีเนเจ้าไอตีกูตีเจ้าตีโพบริกีอัฐากันเล่นข้อเจ้าเทเทข้อบันนาปรูปรอบนิเกโซลีไพบารีย้อนเล่นกูปรูปรอบสอมาปรีบากูเราหนึ่งเกตีจิโรตาดีทีวอรีพิตาดีเนโรมานิไทเกอรีลูดีทีวอรีพิตาสุสุบองเจติงอาสีเหล่ากูมาดีบริกีโอโกลาซิงารานิลอกาบอซาลูปูปรองคาเกโซลีไพบารีย้อนเลรากองกีดีทาเคดีอันนี้มราอุมรุกูนาริวาต้อมาลาลานายบูไพบิกีเจมารีเนอริบอเกซาดีอาโตซอปรีชอมวีลาซิบูไพดีลูลีดีทาเคดีกาโปรบารีเรื่องอะไรที่ว่าคุณทำอะไรไปนะจุดนู้นว่าเรื่องอะไรทำอะไรเขาว่าพฤติกรรมนี้ต้องเชื่อว่าที่คุณเล่าคุณทำอะไรจุดนู้นว่าเรื่องอะไรเล่าที่ทำอะไรจุดนู้นว่ามีเงินเสียบุ้งเสียบหรือว่าไปนะจุดนู้นว่าเล่าที่ทำอะไรเอาว่าเรื่องการอีกอย่างจุดนู้นว่าเล่าลูกสัมผัสไปกู้วันส่งดีเขาว่าเชื่อว่าคุณเล่าคุณทำอะไรจุดนู้นเรื่องอะไรที่สัมผัสไปกู้วิจารณ์ได้มาเลยก็เอาว่าอย่างก่อนจุดนู้นว่านี่พี่แกดีกว่าทุกวันนี้จะไปนะจุดนู้นเรื่องคุณรู้ว่าเลยประคายบริณีมาจีโร่ชอนซาเลนดิโซมูโรกาลากูเราส่วนเนจูดี้ไอดีเนลาลาโพอซอมเบรียที่พยาซีนิเรียดวนเนจีโร่ตาดีอันเนเนกูทูกูทารุงเกมบริเกปรูปรอนิเกราส่วนลีไพบารีประคายมาอากูไนมูราเตียตองมูคามุงได้ไตแค่โซริกริโซรูกราวเลนเตนทาอามยาปราพยาซีคาราบริเกไซกงซีตาเวชิริลูดีอันเนเนลาชีเชนดีเปรนลูปรูปรอปิโซมชีตินเรียดวนเนดีตาแค่ดีลาโพลาโกคาเคนิเกเตลูลีเตียบารีဒီတစ်ပတ်ကျွန်တော်နရီဇရာတတော်ဌာနကတောင်စဲတဲ့ရခိုင်စီစဉ်ဒီမှာပေါ်ပြီးဆုံးပါရောင်းကျွန်တော်အစီအစဉ်ကို DVB ရုတ်တန်လိုင်းမှာအပတ်စဉ်တနောကနေနေ့တိုင်းမိုတာဆိုင်နာရီ45မိနစ်နဲ့မေဆီမာရုတ်တန်လိုင်းမှာအပတ်စဉ်တနောကနေနေ့တိုင်းညစာသာခရောင်းနာရီ45မိနစ်ရောမှာစောင့်မျှော်ဂရီရှုအားပေးနိုင်ပါ रे ဂရီရှုအားပေးခဲ့တဲ့မိဖပေသူညီကောင်မောင်နှမတီအားလုံးကိုကျေးဇူးများကြီးတောင်းပါ रे နောက်တစ်ပတ်မှလေးပြန်လို့ဆုံတွေ့ခဲ့ပါမယ်